မန္တလေးက Great Wall Hotel ပြိုကျမှုမှာမန်နေနဲ့ရွှေရဲ့ကလေးတွေကိုထိန်းပေးရင်းနဲ့ပါသွားခဲ့သူအသက်10နှစ်အရွယ်မိုးပြည့်ပြည့်အတွက်ဟိုတယ်ဘက်မှ360နဲ့ဂရုဏာနစ်နာကြီးပေးခဲ့ဟုဆိုစူပါဂျော်မီဒီယာပရိသတ်ကြီးများအားလုံးပဲမင်္ဂလာပါခင်ဗျာခုတစ်ခေါက်မှာဆိုလို့ရှိရင်တော့ဖြင့်မန္တလေးက Great Wall Hotel ပြိုကျမှုဖြစ်စဉ်ထဲမှာအများသူငါပရိသတ်များစွာတို့ရဲ့အာယုံစိုက်ခြင်းကိုခံခဲ့ရတဲ့နစ်နာသူအနေနဲ့ကတော့မန်နေနဲ့ရွှေပဲဖြစ်ပါတယ်မန်နေနဲ့ရွှေအနေနဲ့ကတော့သူမရဲ့ယောက်ျားဖြစ်သူနဲ့သမီးလေး2ဦးနဲ့အတူအဆိုပါသမီး2ဦးကိုထိန်းပေးနေတဲ့အသက်10နှစ်အရွယ်မိုးပြည့်ပြည့်ဆိုသူအနေနဲ့ Great Wall Hotel ပြိုကျမှုဖြစ်စဉ်အတွင်းမှာပါဝင်သွားခဲ့တာဖြစ်ပြီးတော့ခုလိုမျိုး Great Wall Hotel ပြိုကျပြီးတော့ရက်အတော်ကြာတော့မှယောက်ျားဖြစ်သူနဲ့သမီးဖြစ်သူတို့ရဲ့အလောင်းတွေကိုထုတ်ယူနိုင်ခဲ့တာလည်းဖြစ်ပါတယ်ဒါကြောင့်မို့လို့မန်နေနဲ့ရွှေရဲ့ဖြစ်စဉ်နဲ့ပတ်သက်ပြီးတော့အများပြည်သူပရိသတ်တွေနဲ့အတော်လေးကိုဝမ်းနဲ့ကြေခဲ့ရပြီးတော့မန်နေနဲ့ရွှေအတွက်ကိုလည်းအားပေးစကားတွေအခုချိန်ထိကိုပြောပေးနေစေလည်းဖြစ်ပါတယ်မန်နေနဲ့ရွှေအနေနဲ့ကတော့ဒီအပိုင်းအတွင်းမှာသူမရဲ့သမီးလေး2ဦးနဲ့ယောက်ျားဖြစ်သူတို့အတွက်ကိုအလူတန်းများစွာကိုလည်းပြုလုပ်ပေးနေတာဖြစ်ပြီးတော့သူမအနေနဲ့အခုချိန်မှာအလူတန်းတွေပြုလုပ်ပြီးပါကသီလရှင်တစ်လဝတ်သွားမယ်ဆိုပြီးတော့လေထုတ်ဖော်ပြောဆိုမှုတွေလည်းရှိပါတယ်ဒီကြားတဲ့ကမှအခုရက်ပိုင်းအတွင်းမှာထွက်ပေါ်လာခဲ့တဲ့သတင်းတွေဟာဆိုလို့ရှိရင်တော့ Great Wall Hotel ဘက်ကနေပြီးတော့ပြိုကျမှုဖြစ်စဉ်မှာပါဝင်သွားခဲ့တဲ့နစ်နာသူများကိုနစ်နာကြီးရော်ကြီးတွေပြန်လည်ပေးအပ်နေကြကိုလည်းသတင်းတွေထွက်ပေါ်ခဲ့ပြီးနောက်ပိုင်းမှာပဲမန်နေနေရွှေရဲ့သမီးလေး2ဦးကိုထိန်းချောင်းပေးရင်းနဲ့ပါသွားခဲ့တဲ့အသက်10နှစ်အရွယ်မိုးပြည့်ပြည့်ဆိုသူသမီးငယ်လေးအတွက်ကိုလည်း Great Wall Hotel ဘက်ကနေပြီးတော့ဂရုဏာနစ်နာကြီးအနေနဲ့360ကိုပေးအပ်ခဲ့ကြောင်းကိုလည်းသတင်းပေါ်ပြမှုတွေကသိရှိရတာလည်းဖြစ်ပါတယ်မန်နေနေရွှေအနေနဲ့ကတော့သူမရဲ့သမီးလေး2ဦးကိုအတူတူကြည့်ရှုစောင့်ရှောက်ပေးဖို့အတွက်ကိုကလေးထိန်2ဦးငှားရမ်းထားတာဖြစ်ပြီးတော့အဆိုပါကလေးထိန်ဟာဆိုလို့ရှိရင်တော့သမီးလေးမိုးပြည့်ပြည့်ဆိုသူဖြစ်ပြီးတော့သူမရဲ့ဖခင်အနေနဲ့မန်နေနေရွှေတို့ရှိမှအလုပ်လုပ်ကင်စေဖို့အတွက်တောရွာကနေပြီးတော့ပို့ထားကြောင်းကိုလည်းဖော်ပြမှုတွေကသိရှိရတာလည်းဖြစ်ပါတယ်။ Great Wall Hotel ပြိုကျမှုဖြစ်စဉ်မှာမန်နေနေရွှေရဲ့ကလေးတွေကိုထိန်းပေးရင်းနဲ့အတူတူပါသွားခဲ့တဲ့သမီးလေးမိုးပြည့်ပြည့်အတွက်ကိုအခုချိန်မှာကျပ်360ဂရုဏာကြီးပေးခဲ့မှုအတွက်ကိုလည်းအဆိုပါသမီးငယ်လေးမိုးပြည့်ပြည့်ရဲ့ဖခင်အနေနဲ့ကောင်းမှုကုသိုလ်တွေကိုပြုလုပ်ပေးနေတယ်ဆိုပြီးတော့လည်းသိရှိရတာဖြစ်ပြီးတော့ဖခင်ကိုလှုပ်ကြွေးနေတဲ့သမီးလေးအတွက်လည်းနှမျောတတဖြစ်ရတယ်ဆိုပြီးတော့လည်းဆိုထားသေးပါတယ်အခုလိုမျိုးသတင်းကြောင်ထွက်ပေါ်လာခဲ့ပြီးတဲ့အခြေအနေမှာဆိုလို့ရှိရင်တော့ online social media ထက်ပေါ်ကလူအများအနေနဲ့ကတော့ဖခင်အနေနဲ့ကိုလက်အိမ်ကအကောင့်တိုင်းရှိရတဲ့နဲ့အခုလိုမျိုး10နှစ်ရွယ်သမီးလေးကိုသူများရှိမှအလုပ်လုပ်ခိုင်းတာကတော့မဖြစ်သင့်ပါဘူးဆိုပြီးတော့လည်းပြောဆိုနေကြပြီးတော့သမီးလေးအတွက်ကိုလည်းကောင်းရမွန်ရရောက်စေဖို့အတွက်စုမကောင်တောင်းပေးနေကြတာလည်းဖြစ်ပါတယ်ခင်ဗျာဒါကြောင့်မို့လို့ဒီသတင်းကြောင်လေးကိုလည်းကျွန်တော်တို့စူပါကျော်မီဒီယာပရိသတ်ကြီးတို့သိရှိစေနိုင်တဲ့လုံကတင်ဆက်ပေးလိုက်ခြင်းပဲဖြစ်ပါတယ်ပရိသတ်ကြီးတွေအထွေးမြင်ထင်တွေကိုလည်းဒီဗီဒီယိုလေး comment လေးမှာမှတ်ချက်ပြီးရေးပေးသွားနိုင်ပြီးတော့ငလင်ပေးရနေကြမို့လို့ပြကြပျက်စီးမှုတွေမှာပါဝင်သွားခဲ့ပြီးတော့ဘဝတဘာတို့ကူးပြောင်းသွားခဲ့ကြတဲ့အများပြည်သူများအနေနဲ့လည်းကောင်းရဘုံဘဝကိုရောက်ရှိနိုင်ပါစေကြောင်းကျွန်တော်စူပါကျော်မီဒီယာမှာစုမှုကောင်တောင်းပေးလိုက်ရင်အခုသတင်းကြောင်တင်ဆက်မှုလေးကတော့ဒီလောက်ပဲဖြစ်ပါတယ်နောက်တဲ့ဗီဒီယိုမှာနောက်တဲ့သတင်းကြောင်တစ်ခုနဲ့တကွပြန်လည်ဆုံတွေ့ကြရအောင်ပါပရိသတ်ကြီးတို့ကြီးကြည့်ရှုအားပေးကြတဲ့ဒုတိယ channel ကိုလည်းကျေးဇူးအထူးတင်ရှိပါတယ်ခင်ဗျာ